ဒီတစ်ခါမှာတော့ကျွန်တော်တို့ဗီဒီယိုလေးတွေလုပ်လို့ရတယ် AI တစ်ခုနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်အဲ့ဒါကကျတော့ DID လို့ခေါ်ပါတယ် D.ID ဆိုပြီးကျွန်တော်တို့ရိုက်လိုက်မယ် browser မှာပြီးရင်ဒီအပေါ်မှာမြင်နေရတဲ့ဒီ website လေးတွေကိုကျွန်တော်တို့ဝင်ပါမယ်ကျွန်တော်ဒီကောင်လေးကိုနှိပ်လိုက်မယ်အဲ့တော့ကျွန်တော်ဒီမှာလည်းကျွန်တော် free သုံးလို့ရမယ်အဲ့တော့ကျွန်တော်တို့ဒီထုံးစံတိုင်းကျွန်တော်တို့ login လေးဝင်မယ် login မှာတော့ကျွန်တော်တို့ကဒီမှာဒီလိုမျိုးလေးကျွန်တော်တို့မြင်ရမယ်အဲ့ဒီအောက်ခြေလေးမှာဆိုရင်ကျွန်တော်လောလောဆယ်ဘာဖြစ်နေလဲဆိုရင်နော် cut ဆိုပြီးဖြစ်နေတယ်အဲ့တော့ကျွန်တော်ဒီမှာကျွန်တော်တို့ sign as ဆိုလေးကိုရွှေ့ရမယ်ဒါကိုကအသစ်ဖွင့်မှာဖြစ်တဲ့အတွက် sign as ကိုနှိပ်မယ်ပြီးရင်ကျွန်တော်တို့ဒါကိုယ့်ရဲ့ဆက်မှာရှိတဲ့ဒါ Gmail နဲ့ကျွန်တော်ဝင်လိုက်မယ်ဒီထဲမှာရှိတဲ့ Gmail ကိုကျွန်တော်ရွေးလိုက်မယ်အဲ့တော့ဒါလေးကျွန်တော်ဖုန်းနဲ့လုပ်လို့လည်းရတယ်ဖုန်းနဲ့လုပ်မယ်ဆိုရင်ကျွန်တော်ညာဘက်အပေါ်ဒီ DID ဆိုတဲ့ software လေးကိုကျွန်တော်ဒီ DID ဆိုတဲ့ AI ကိုကျွန်တော်ဝင်ပြီးပြီဆိုရင်ညာဘက်အပေါ်ဒီ Chrome browser ပဲဖြစ်ဖြစ်ပေါ့နော်ညာဘက်အပေါ်ထောင်းမှာရှိတဲ့အဆက်ကလေး3ဆက်ကနေပြီးတော့ကျွန်တော်ဒါ desktop site ကိုရွေးရမယ်ဒါမှကျွန်တော်ကဒါလောကကန်တာပို့ပြီးတော့အဆင်ပြေမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီဘက်မှာဆိုရင်ဒါ create video ကျွန်တော်ဒါ video လေးဖန်တီးမယ်နောက်တစ်ခါ video library မှာဆိုရင်ဒါကိုလုပ်ထားတဲ့အလေးတွေလည်းမြင်ရမယ်အောက်မှာတော့ privacy မှာကျွန်တော်တစ်ချက်ကြည့်မယ်privacy မှာတော့ကျွန်တော်ဒီ privacy မှာ14ရက် free ပေးသုံးတယ်ပြီးတော့ကျွန်တော်5 minutes ပေးတယ်အဲ့တော့5 minutes ဆိုတဲ့ဟာကျွန်တော်တို့အတွက်အဆင်ပြေတယ်ဘာကြောင့်လဲဆိုတော့ကျွန်တော် Gmail တွေ generate လုပ်ပြီးတော့ကျွန်တော်နော်သုံးလို့ရတယ်ပြီးတော့အဲ့ဒီ5 minute တွေကိုကျွန်တော်ကအပိုင်းတွေဆက်လိုက်လို့ရင်ဒါကျွန်တော်တို့ဒါ free သုံးလို့ရမှာဖြစ်တယ်ဒါကဒီဘက်မှာတော့ဒါနော်တစ်လချင်းဆိုရင်ဒါ$6လောက်တော့ကြမယ်ပေါ့နော်အဲ့ဒါမှသူ10 minute ပဲပေးတယ်ကျွန်တော်ဒါဝယ်မသုံးခဲ့နဲ့ဆိုရင်အဆင်ပြေတယ်5 minute ဆိုရင်အဲ့တော့ကျွန်တော်ဗီဒီယိုအတူလေးကျွန်တော်နမူနာလေးလုပ်ကြည့်မယ်ဒီညဘယ်ဘက်ချက်မှာရှိတဲ့ create video ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်မယ်ဒါဆိုရင်ကျွန်တော်ဒီလိုလေးမြင်ရမယ်ဒီမှာသူပေးထားတဲ့ presenter လေးတွေနော်ကိုကရွေးချယ်လို့ရတယ်ဒီမှာဆိုရင် HQ ပါတဲ့အားလေးတွေကကျွန်တော်နော်ပို့ပြီးတော့ quality သူကပိုကောင်းတယ်အဲ့ဒီမှာဆိုရင်ဒါ white အနေနဲ့သုံးပါလား square အနေနဲ့သုံးပါလား vertical အနေထားဖုံးရဲ့အနေထားပေါ့နော်အဲ့ဒါတွေနဲ့သုံးပါလားပေါ့အဲ့တော့ကျွန်တော်ကဒါသူပေးထားတဲ့ presenter တွေဖြစ်ပါတယ်အဲ့ဒီကနေမှကျွန်တော်တို့နော်ကိုယ်တိုင်ဒီထဲမှာပဲထုတ်လို့ရပါတယ်ဒီမှာအလဲမှာရှိတဲ့generate AI presenter ဆိုတာလေးရှိတယ်အဲ့ဒီကောင်လေးကိုနှိပ်မယ်ဆိုရင်ကျွန်တော်ကိုယ်တိုင်ဒီမှာနော် presenter လေးထုတ်လို့ရတယ်ဒီမှာတော့သူကစာသားလေးတွေနမူနာပေးထားတယ်အဲ့ဒီထဲမှာကိုလိုအပ်တာလေးယူပြီးတော့နော်နည်းနည်းပါးပါးပြင်ဆင်ပြီးတော့ကျွန်တော် generate လုပ်လိုက်ရုံပဲဒါဆိုရင် presenter လေးတွေထွက်လာမယ်အဲ့တော့အဲ့ဒီလိုမျိုးလေးလည်းကိုယ်တိုင်လုပ်ကြည့်လို့ရပါတယ်အဲ့တော့ဒီမှာတော့နော်သူ့ရဲ့ကိုယ်တိုင်လုပ်ကြည့်တဲ့ quality လေးတွေကတော့ကျွန်တော်တို့တိတ်တော့မကြိုက်ဘူးဒါအဲ့ဒါနော်ဒါသူကကျွန်တော်realistic တိတ်နဲ့မဆန်ဘူးပေါ့အဲ့တော့ကျွန်တော်ဒီ choose presenter ဘက်ကိုပြန်သွားမယ်ဒီထဲမှာဆိုလေသူပေးထားတဲ့ဟာတွေကိုယ်ကမသုံးချင်ဆိုရင်ဒါကိုယ်ပိုင် presenter လေးသုံးလို့ရတယ်ဒါကိုယ့်ရဲ့နော်တခြား AI နဲ့ထုတ်ထားတဲ့ပုံလေးတွေယူသုံးလို့လည်းရတယ်ပြီးရင်ဒီဘက် ADS ဆိုတာလေးကိုနှိပ်လိုက်မယ်နော်ဒါ playground AI တို့နဲ့ကိုယ့်ရဲ့ပုံတွေကို generate လုပ်ထားရင်လည်းပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ဒါ playground AI မှာကိုယ့်ရဲ့ပုံကို generate လုပ်တဲ့ဆိုရင်အရင်ကြီးပြောင်းလဲမသွားတဲ့အတွက်တော်တော်လေးကိုအဆင်ပြေလိမ့်မယ်အဲ့တော့ကျွန်တော်တို့ဒါဒီထဲမှာရှိတဲ့နမူနာတစ်ခုကျွန်တော်ယူလိုက်မယ်ဒါ green screen အနေနဲ့ဒါနော်ကျွန်တော် chroma တွေစားပြီးတော့ video တွေ edit တွေလုပ်လို့ရတယ်ပေါ့နော်ဒီ green screen ကိုလည်းကျွန်တော်ကဒီကိုယ့်ရဲ့ပုံကိုလည်းနောက်ခံစိမ်းအောင်လည်းလိုချင်တယ်ဆိုရင်ရှိပြီးသားကိုလိုချင်တယ်ဆိုရင်ကျွန်တော် playground AI မှာ background တန်းပြောင်းလို့လည်းရတယ်နောက်တစ်ခုကကျွန်တော်ဒီဘက်မှာဒီ browser မှာပေါ့နော် browser မှာကျွန်တော်တို့ဒီ remove background AI ဆိုတာလေးရှိတယ်အဲ့ကောင်ကနော် remove background AI ကိုကျွန်တော်တွားရဲဆိုရင်ဒီမှာသူကလည်းပို့ပြီးတော့
တော်တော်လေးအဆင်ပြေတယ်တော်တော်လေးလွယ်တယ်ကို remove လုပ်ချင်တဲ့ပုံတစ်ပုံကိုကျွန်တော်ကယူလိုက်မယ်ဒါဆိုရင်ဒါလုံးဝကို background ပြောင်းသွားတာဖြစ်တယ်နော်ပြီးတော့မှကိုကြိုက်တဲ့ background တွေအကောင့်ထည့်လိုက်လို့ရတယ်ပြီးတော့မှနော်ဒီကောင်ကိုလည်း download high quality ဆိုပြီးသွားလို့ရတယ်ဒါလေးကကြာတော့ကျွန်တော်တို့နော်ကျွန်တော်ဒီတက်ပုံဆရာတွေဆိုရင်ပို့ပြီးတော့နော်ကျွန်တော်ပန်တူးတွေဘာတွေနဲ့ကျွန်တော်တွေ mask တွေနဲ့သုံးရတာတဲ့စာရင်ဒီ remove background AI လေးနဲ့သွားတာပို့ပြီးတော့မြန်ဆန်ထိရောက်ပြီးတော့ကောင်းပါတယ်နော်အဲ့တော့ကျွန်တော်ဒါနောက်ပိုင်းထွက်တဲ့ project CC တွေမှာတော့ဒါဒီလိုမျိုးမြန်မြန်ဆန်ဆန်သွားလို့ရတဲ့နည်းတွေတော့ရှိပါတယ်နော်ဒီနည်းကိုလည်းကျွန်တော်ညှက်ပြီးသုံးမယ်ဆိုရင်သုံးလို့ရတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ဒီမှာပြောချင်တယ်အဲ့တော့ကျွန်တော်ဒီမှာ create video ဘက်ပြန်သွားမယ်အဲ့တော့ဒီမှာဆိုလို့ရှိရင်ညာဘက်ချမ်းမှာဒါကျွန်တော်ကဒီအလယ်မှာ presenter ကိုရွေးပြီးပြီဆိုရင်ညာဘက်ချမ်းမှာဘာတွေရှိလဲဆိုရင်ဒီမှာ script ကျွန်တော်ပြောစီခြင်းတဲ့စာသားတွေရိုက်ထည့်ရမယ်နောက်တစ်ခုကဒီဘက်မှာ audio ဆိုတာရှိတယ်ကိုကြိုတင်အတန်သွင်းထားတဲ့ကိုယ့်ရဲ့အတန်တွေပဲဖြစ်ဖြစ် audio တွေရှိရင်ဒါဒီကနေနှိပ်ပြီးတော့နော် upload လုပ်လို့ရတယ်ဒီမှာတော့ကိုရိုက်ချင်တဲ့စာသားတွေကျွန်တော်ရိုက်ထည့်ရမယ်အဲ့တော့ဒီ audio ကိုမသုံးဘူးဆိုတော့ကျွန်တော်စာသားတွေရိုက်ထည့်မယ်အဲ့ဒီမှာကျွန်တော်နော်ကြိုတင်ရိုက်ထားတယ်ကြာသွားမှာဆိုတဲ့အတွက်ပြီး copy ကိုနှိပ်လိုက်မယ်ပြီးဒီထဲမှာပဲ cursor ချပြီးတော့ right click တွေကနော် paste ကိုနှိပ်လိုက်မယ်အဲ့တော့ဒီစာသားလေးရပြီဆိုရင်ကျွန်တော်ကဒီမှာဆိုရင်နော်ဒီမှာလဲ test AI သုံးပြီးတော့ကျွန်တော်နော် AI သုံးပြီးတော့ကျွန်တော်သွားလို့ရတယ် test AI လေးကိုသုံးပြီးတော့ကျွန်တော်သွားလို့ရသေးတယ်နောက်တစ်ခါဒီစာသားကိုဒီ presenter ပြောတာအဆင်ပြေမပြေဒီကောင်လေးကနေကျွန်တော်အစမ်းနားထောင်ကြည့်လို့လည်းရတယ်ပြီးတော့ဒီမှာမြန်မာစာဖြစ်လို့လည်းကျွန်တော်ဒီမှာမြန်မာဘာမီကိုရွေးမယ်ပြီးဘာမီမှာတော့ကျွန်တော်ကဒီ2ယောက်ပဲရှိတယ်ယောက်ျားလေးဆိုရင်တီဟာမိန်းကလေးဆိုရင်နီလာအဲ့တော့ကျွန်တော်ဒါလေးကို lesson ပြောကြည့်မယ်မင်္ဂလာပါဒီနေ့တင်ပြပေးမယ့်မိုးလေဝသသတင်းတွေကတော့ရန်ကုန်မြို့နဲ့အနီးတစ်ဝိုက်မှာမိုးထစ်ချုံရွာနိုင်ပါပြီတိမ်ထူထပ်ပါမယ်မန္တလေးမြို့နဲ့အနီးတစ်ဝိုက်မှာတော့တိမ်အထင်ဖြစ်ထွန်းပါမယ်ကျန်တိုင်းနဲ့ပြည်နယ်တွေကတော့အများအားဖြင့်ရာသီဥတုတာယာပါမယ်ကျမကတော့ AI ကနေ generate လုပ်ပေးတဲ့သူစာပဲဖြစ်ပါတယ်ကျွန်တော်ဒီနေရာမှာသူပြောတော့တာအစင်သိမပြေဘူးเนาะအင်္ဂလိပ်စကားလုံးကိုကျွန်တော်တို့သုံးကြည့်မယ်ပြီးတော့ဒီပေါ်မှာမွေးရွာနိုင်ပြီးကျွန်တော်ကပါဆိုတဲ့စကားလုံးလေးပို့သွားတယ်နောက်တစ်ခါနားထောင်ကြည့်မယ်မင်္ဂလာပါဒီနေ့တင်ပြပေးမယ့်မိုးလေဝသသတင်းတွေကတော့ရန်ကုန်မြို့နဲ့အနီးတစ်ဝိုက်မှာမိုးထစ်ချုံရွာနိုင်ပြီးတိမ်ထူထပ်ပါမယ်မန္တလေးမြို့နဲ့အနီးတစ်ဝိုက်မှာတော့တိမ်အထင်ဖြစ်ထွန်းပါမယ်ကျန်တိုင်းနဲ့ပြည်နယ်တွေကတော့အများအားဖြင့်ရာသီဥတုတာယာပါမယ်ကျမကတော့ AI ကနေ generate လုပ်ပေးတဲ့သူစာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာနော်မြန်မာအတန်နဲ့ဆိုတော့ဒီအင်္ဂလိပ်စကားလုံးညှက်လိုက်တာလည်းတိတ်ပြီးတော့အဆင်မပြေဘူးသူ့ကိုကျွန်တော်က AI ကနေထုတ်ပေးတယ်ပဲကျွန်တော်ရေးလိုက်တော့မယ်ထုတ်ပေးမင်္ဂလာပါဒီနေ့တင်ပြပေးမယ့်မိုးလေဝသသတင်းတွေကတော့ရန်ကုန်မြို့နဲ့အနီးတစ်ဝိုက်မှာမိုးထစ်ချုံရွာနိုင်ပြီးတိမ်ထူထပ်ပါမယ်မန္တလေးမြို့နဲ့အနီးတစ်ဝိုက်မှာတော့တိမ်အထင်ဖြစ်ထွန်းပါမယ်ကျန်တိုင်းနဲ့ပြည်နယ်တွေကတော့အများအားဖြင့်ရာသီဥတုတာယာပါမယ်ကျမကတော့ AI ကနေထုတ်ပေးထားတဲ့သူစာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အဆင်ပြေပြီနော်ဒီသူပေးထားတဲ့ဒါ presenter တွေယူမယ်ဆိုရင်တော့ပို့ပြီးတော့နော်ကိုင်ညီမှုတွေပို့ရှိလိမ့်မယ်အဲဒါမှမဟုတ်ကျွန်တော်အင်္ဂလိပ်စကားလုံးမှာပို့ပြီးတော့ကိုင်ညီမှုရှိမယ်မြန်မာစကားလုံးကတော့နော်အတော်သိမယ်ကျွန်တော်တို့တွားလို့ရမယ်အဲတော့နောက်တစ်ခါကျွန်တော်ဒီလိုမျိုးပြီးပြီဆိုရင်အပေါ်ညာဘက်အပေါ်တောင်းမှာ
generate video ရှိတယ်အဲ့ဒီ generate video လေးကိုကျွန်တော်တစ်ချက်နှိပ်မယ်အဲ့တော့ဒီလိုမျိုးလေးထက်ကြလာမယ်အဲ့တော့ဒီ generate နော်ဒီ generate ကိုကျွန်တော်မနှိပ်ခင်ဒီဘယ်ဘက် channel လေးမှာဆိုရင်ကျွန်တော်က20 credit ပေးထားတယ်နော်အဲ့ဒီ credit ကတော်တော်လေးကိုကျွန်တော်ကဗီဒီယိုတွေအများကြီးလုပ်လို့ရတယ်ပေါ့နော်9မိနစ်စာဗီဒီယိုတွေလည်းလုပ်လို့ရတယ်အခုဒီကောင်ဆိုရင်ကျွန်တော်ကဘယ်လောက်ပဲသုံးတာလဲဆိုရင်ဒီမှာ2 credit ဒီကောင်လေးကိုသုံးထားတယ်ဒါဆိုရင်ကျွန်တော်က18ဆိုတော့အများကြီးကျန်တယ်ဒါဗီဒီယိုတွေအများကြီးလုပ်လို့ရတယ်ပြီးတော့အများကြီးကိုကျွန်တော်ကဆက်လိုက်လို့ရတယ်နောက်တစ်ခုကကျွန်တော်ရဲ့ဒီ Gmail တွေကနေ generate တွေလုပ်ပြီးတော့အများကြီးသုံးလို့ရတယ် free ကိုအများကြီးသုံးလို့ရပါတယ်အဲ့တော့ကျွန်တော်ဒီကောင်ကို generate လုပ်လိုက်မယ်အဲ့တော့ကျွန်တော်ဒီလိုလေးရသွားပြီဆိုရင်ကျွန်တော်ဒီကောင်ကိုတစ်ချက်နှိပ်မယ်ဒီမှာညာဘက်ဘယ်ဘက်အောက်ခြေမှာဆိုရင်18 credit ကျန်တယ်ဒီနေ့တင်ပြပေးမယ့်မိုးလေဝသသတင်းတွေကတော့ရန်ကုန်မြို့နဲ့အနီးတစ်ဝိုက်မှာမိုးထစ်ချုံရွာနိုင်ပြီးတိမ်ထူထပ်ပါမယ်မန္တလေးမြို့နဲ့အနီးတစ်ဝိုက်မှာတော့တိမ်အသင့်ဖြစ်ထွန်းပါမယ်ကျန်တိုင်းနဲ့ပြည်နယ်တွေကတော့အများအားဖြင့်ရာသီဥတုတာယာပါမယ်ကျမကတော့ AI ကနေထုတ်ပေးထားတဲ့သူစားပဲဖြစ်ပါတယ်ဟုတ်ပြီဒီဗီဒီယိုလေးကိုလိုချင်တယ်ဆိုရင်ကျွန်တော်ကဒီအောက်ခြေက download ဆိုတာလေးကိုနှိပ်ရပါမယ်အဲ့တော့နော်ကျွန်တော်ဒီကောင်ကလည်းဖုန်းနဲ့သုံးလို့ရပါတယ်ကျွန်တော်တို့ဒါစမ်းကြည့်ပြီးပါပြီအဲ့တော့ဖုန်းနဲ့သုံးမဲ့သူတွေကအပေါ်ညာဘက်ပေါ်တော့မှရှိတဲ့နော်အဆက်ကလေးကနေပြီးတော့ဒါ desktop site ပြောင်းပြီးတော့သုံးလို့လည်းရပါတယ်ဟုတ်ပြီနောက်တော့ကျွန်တော်တို့ဒါအင်္ဂလိပ်စကားနဲ့ကျွန်တော်တစ်ခုလောက်စမ်းကြည့်မယ်အင်္ဂလိပ်စကားနဲ့သူပေးထားတဲ့ဒီဇက်ကောင်လေးတစ်ခုကိုနော်ဒီ presenter လေးတစ်ခုကိုကျွန်တော်ယူလိုက်မယ်ဒီ background မှာကျွန်တော်တို့ဒါအစိမ်းအောင်ပြောင်းမယ် chroma တွေပါလေစားရတာအဆင်ပြေအောင်ဟုတ်ပြီကျွန်တော်ဒီဘက်မှာကျွန်တော်တို့ဒါ script ကိုစောစောစာပဲကျွန်တော်ဒီဘက်ကအင်္ဂလိပ်စာကိုယူလိုက်မယ်ဒီမှာတော့ကျမကတော့ဆွေးနေရမှာကျွန်တော်ကတော့ပြောလိုက်မယ်ဒါမှကျွန်တော်တကောင်ဖြုတ်လိုက်တော့မယ်ပြီးတော့ကစာကိုကျွန်တော် copy ကူးသွားလိုက်မယ်အမြန်ပြရအောင်ဟုတ်ပြီကျွန်တော်ဒီဘက်ပြန်သွားမယ်အဲ့ဒီကောင်ကိုကျွန်တော် right click paste ကိုနှိပ်မယ်ပြီးရင်ဒီအင်္ဂလိပ်ကိုရွေးမယ်ဒီမှာယောက်ျားလေးကိုရွေးထားတဲ့အတွက်ဒီမှာယောက်ျားလေးကိုနော်အများကြီးရွေးလို့ရတယ်အောက်မှာပြီးရင်ဒီ style မှာလည်းအများကြီးရွေးလို့ရသေးတယ်အဲ့တော့ဘယ်လိုပုံစံသွားခြင်းလဲပေါ့နော်အဲကျွန်တော်ပုံမှန်နေတာပဲဒီကောင် style ကိုကျွန်တော်တွေရွေးမနေတော့ဘူးအဲကျွန်တော်ဒါအင်္ဂလိပ်စာမှာပဲကျွန်တော်ရွေးလို့ရတယ်မြန်မာစာမှာ style ရွေးလို့မရဘူးเนาะခဲတော့ကျွန်တော်ဒီကောင်လေးကို lesson စမ်းကြည့်မယ် Hello. Weather news to be presented today. Thunderstorms are possible in and around Yangon. It will be cloudy. It will be cloudy in the vicinity of Mandalay. The rest of the states will have mostly fine weather. ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်လေးကို January ဗီဒီယိုနှိပ်လိုက်မယ်ပြီးရင် January ပဲထပ်နှိပ်မယ်ဒီကောင်ကလည်း2 credit သုံးသွားတယ်ကျွန်တော်ဒါဆိုရင်နော်4 credit ကုန်သွားပြီးတော့16 credit ကျန်သေးတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီလိုလေးရသွားပြီဆိုရင်ဒီကောင်ကိုကျွန်တော်တို့ကြည့်ကြည့်မယ် Hello. Weather news to be presented today. Thunderstorms are possible in and around Yangon. It will be cloudy. It will be cloudy in the vicinity of Mandalay. The rest of the states will have mostly fine weather. သူပေးထားတဲ့ presenter ကဒါလက်မှုရလေးတွေလည်းပါတယ်เนาะဒီလှုပ်ရှားမှုလေးတွေလည်းပို့ပြီးတော့အဆင်ပြေတယ်နောက်တစ်ခါဒါအင်္ဂလိပ်စကားပြောဖြစ်တဲ့အတွက်ပို့ပြီးတော့အဆင်ပြေသွားတယ်ဒီကောင်ကိုကျွန်တော်ကလိုချင်တယ်ဆိုရင် download နေလိုက်ပါ
ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီကောင်ကိုဒီဗီဒီယိုလေးကိုကြည့်ပြီးတော့ကျွန်တော်တို့နော်လုပ်တက်လိမ့်မယ်လို့ယူဆပါတယ်ဒါလေးကတော့အရင်လွယ်ပါတယ်နော်ဒီကောင်လေးကိုကျွန်တော်အပိုင်းပိုင်းလေးနဲ့တွားပြီးတော့နော်တခြား software အကူအညီနဲ့ကျွန်တော်ကကိုလိုသလိုဖြည့်ညက်ကတ်တွေလုပ်လို့ရပါတယ်